คนดาวเนี่ยเดินสองลากันโตอุ้มยาโก้แต่สายนี้ยาตัวผู้สองเตะชาบีบีพี่วีบาจูผู้สิเล่ปอบาตาตลูขันซาเลียบาร์เองตูดีอ่างไลคนดาวมองมาตัวอุ้มพี่ดีตูดีตาคอมูบมาสูยินพี่อุ้มผู้ลงเงินสิบาร์เองยีดวีก้ามงวีสีนงเล่เต้นเนี่ยมูนี้ยาตีดียานี่มาจ่ายอุ้มผู้ลงเงินไปเชียงอะไรอุตาเริงอ่ะมายาลาดมียาโก้ยาเชียงอดีชาเน่มาอยู่ใส่ด้านจากผู้สองปีเลยบาจูเล่เล่าก้าวจีบีบาจูว่ารู้เล่ากูลงเนี่ยตัวเล่าแต่ตัวพี่เด้อพอลงงานนามก้าคนนั้นกูว่าไปใส่โนอุตาเริงอ่ะเล่าไม่แค่ไหนนี่พี่เด้อได้ไหมที่คุยกันสิบาจูพูเล่าเช่นใครสิโดลงงานมันทำยาท้องสีอังปีเบียงเล่าสามีเล่าสองแต่โดเลยตัวลงงานปีมองจีเล่แต่มีส่วนโนดูตาตาลูมีอะไรบ้างนี่จะยาปงใจจะใส่เนื้อหูไม่มีอ่ะใจด้วยบาลีโรดีทีนี้มาเปล่าไปยี่เจนนี่พี่สิมีดูมีวันเองมาสกับอยู่เส้นมาพี่ข่ายยังพี่ป้อนเช่นนี้พี่ดับบุแต่เห็นเห็นเนี่ยตาเจมอนนี่จะดูพี่บาร์เลยตัวยาเป็นทุกตัวเช่นข้ามอยู่ไหนเป็นสบสยะดาวมันจูกลิมยานี่สงสีด้วยจงนาเลยจอมจอมมาจู่จู่ว่าดีละว่าน่าจีลาดีดีโรกาตูตีเป็นแม่แม่แม่ชาพุยเกิดเนี่ยปงใจหน่วยอภิโยกให้สามยาเรียนเลยรู้ไหมเนี่ยงูอดูมันดีที่แต่นั่นแล้วมูลีบีดละแกกูโอลาบูดีเนี่ยรอดแล้วมีอยู่ในการน่าจะพามาแล้วพี่ดีก็มูมาเต็นสาวลาได้โอดีวแล้วการน่าไปสิสาวเลสะได้เองวิ่งเช่นนี้ดูชาบียามีแต่แกสูงกูว่าเชี่ยมองดูเชี่ยงูตัวลูลาลูมองบีพบว่ากายลูลูเนมีสูงเนี่ยนายดีละทวีเมลีบาจูว่ารอดูดมีตู้เชตู้แลเน่มองเนยาเรคนาบูโอดีโกไรเตนตะตะเยซีเนียงซีเซนเนอเลชินยารอจိတ်บีจีนัดดาบอนาอุปูยามีเนียยอกโดเลโกไรอุกูฉะติโกไรตะตะเยผิดอองซีเซนเนอเวดูวาเลตบอจะตบอจะจีนเยนอกเสตวยมาเลบาจูอะยีเผียวบุอเปียวไลบุอปูลุกข่องวีจีชันลาดาบอบาจูวาเลกอกดันเลซันนูบีดละกรูไสกูยอกเดดิญาติเอเรียเรดูตะซะตะซะแลตู้ဝင်ลาเรกอมูโอเปลี่ยนหมดทุกข์อ่ะล้วยพี่ยอลีหลันเนี่ยวนโนวนโมบาตะคูมาไม่ရှိอูกรูใส่ဝင်จริงอ่ะซะตอกใส่ตะไซโกဝင်พี่ยออมีกังๆเนี่ยอย่าตาคันเนตู้ใส่ใจแจอะเต้เนี่ยทะมิ้นจอมาพี่ยอตะนี่ดาเยอะกั่นกูยันหน้าไล่มีอูส่งเผ็ดทาเรบาจี้ว่าแลยันมดากูณดูจูเป็ดตอกตัดดูแลไม่หุขะเมียนๆกะลิเซ็งคันพี่ยอตอกตัดดูผิดเดအမှုဒီရီရလေးရီတီတီရိတ်တိတ်လေးကလေးစင်ငယ်စင်ငယ်တက်လာခြင်းကိုသဘောကျတယ်။ရမကားကိုအလောတကြီးမမာပဲဥစွာတပိုင်းမာတယ်။နောက်လက်မပြေဘူးထက်လို့လင်းနေတပိုင်းလောက်မာတယ်။အလွန်အကျွံလှုပ်လို့လည်းမဖြစ်ဘူး။ကိုကအပြန်မာတော့တကူတော့ရင်မောင်းရအောင်ပဲမဟုတ်ပါလား။စပွဲပေါ်မှာတော့တူတီတူတီနဲ့မြည်ခဲ့တဲ့ဘကောင်းတော့လဲပြောင်းတလောက်ရှိနေပြီလေ။လူအနေထားကလည်းတပိုင်းလောက်လောင်စားစီဖြည့်ထားပြီးပြီဖြစ်တဲ့အတွက်စကောင်းတောက်ကောင်းပြောဆိုကောင်းသည့်အခြေအနေအလွန်အင်မတန်ကြိုက်တတ်တဲ့ကြက်အသေးမြင့်တဲ့ထမင်းကျော်ကလည်းဝမ်းမဟာရလျောင်းစားနေတယ်အိမ်ပြန်ရောက်ရင်တော့အစာတောက်တတ်ပါမှပူစရာမလိုတော့ဘူးလေတုံးကနေအိတ်လိုက်ယုံမဲမူးကလည်းတဖြည်းဖြည်းရွာချလိုက်တယ်ကားလမ်းမဂရုစိတ်မှာပါအတော်လားလဲရှင်းတယ်လေတင်းမော့နောက်ဆုံးအခေါက်သူရောက်လေတယ်ဂရုစိတ်ကတလကားကိတ်လည်းဖြစ်တယ်သူ့ပါတော့လေကားကိတ်မှာတော့ဘာကားမှမရှိတော့ညခုနှစ်နာရီလောက်ဆိုရင်ပဲကားကြီးအသွားလာမရှိတော့ဘူး။ဘာကျူးကလည်းစားတော့ဆိုင်ရှင်ကိုကြတဲ့နဲ့ငွေယူရှင်းလိုက်တယ်။သူ့အချိန်မှာပဲပန်းစူရန်ဒလကုရုတင်းမောကလည်းနောက်ဆုံးအခေါက်ဖြစ်လို့ဒလဘောဒရာရှိရာသူချင်းကလာတယ်။တင်းမောဘုံမှာလည်းလူအချို့ကဒရာဘုံကိုပြည့်တက်လာတယ်။နောက်ဆုံးအခေါက်မှုခီးတွေကတော်တော်လေးကိုနည်းလာတယ်။လီတူးတန်းကြောင့်စိုက်ကားစရာတို့ရဲ့နှုတ်မှာလေခီးသည်ခေါ်တန်းတွေရာလေပဲ့တင်ထက်လာကြတယ်။ဘာကြီးကတော့ခအီးသမားပဲကို။သွားချထိုးတန်းတစ်ချောင်းကိုအိတ်ထဲကိုကောက်ထည့်လိုက်တယ်။ကြိုတင်နှက်ထားတဲ့စီပွားကုန်းရောင်ပစောင်းထဲကိုပစ်ပြီးတော့တွင်းလိုက်တယ်။ပြီးတော့သူ့ခေါင်းတောင်းရှိရာကိုရှောက်လာလေလေ။ခေါင်းတောင်းရှိရာကိုရောက်လင်မဲ့ဆက်နိုးရန်ဖင်းနိုင်ကုန်းထဲနိုင်ဖွက်ထားတဲ့ခောက်တန်းကိုထုတ်ယူလိုက်တယ်လေ။အီမာရင်မဲ့သူ့နာဝသူစပယ်နှံ့လူလူနှင်းစီနှံ့လူလူငွေပန်းနှံ့လူလူသူကိုယ်တိုင်ဘယ်ရနှံ့မှခွဲရမှမသိတော့ရနှံ့တစ်ခုကိုရလိုက်တယ်လေဒါနဲ့ပဲခေါက်တံကိုကင်နေရင်မှအနောက်ကို
เล่จีไล่เดคามาเหรออัตตะไส้แท้จี้หันดูเดไม่มาอยู่ตูตูลูกูลูตามันเนี่ยวิสาถะโดเลยไม่มาละดูเรียนสีเด่นสีอ่ะเดขันธากูอชูซาอชูอสิทธิ์ฤโทไม่มาอยู่เรียนเทนช้าสว่าสินี่ลีเดตูไหนเทนช้าเดลักษณะก็พาจูตรีปิ้วมิไล่ดีอ่ะซะโบอลนสังเกตารูอาฉีหนองท้าดิปวานีนีลีเบะဖြစ်ပါတယ်ซอซอว่ายะไล่เดปัญญานามาเลยตู้ถังกะลาลาสุโรเลยမဟုတ်ပြန်ရှောင်းตู้มาบาบ้ามาปั่นท่าอะไรမဟုတ်ဘူးเอดีกะดีกะอโกจี้กะเบกูเปลี่ยนมาเลยอตันลีก็รอฉิเสียซ้วยแมเสียบาจูเทนดิพี่รอเลยลมเหี่ยวเลบี้ดิสาเม็ดนาเรนงะหลูตองมันจูดอซี้ยะมีบงวินตู้เนปูพะนันลีเมียหลูเมียนหยองลาเดซ้ายะกันจုံลุမောက်စိတ်ပြားဆွဲလာပြီလောက်လို့သဘောထားလိုက်တယ်။ကော်မူးကိုပြန်မှာဟင်းဝမ်းတာလိုက်တာသူ့ဤမျက်နှာဝင်းလက်သွားသည်။ကျမကကပင်းရွာပြန်မှာဆိုတော့လမ်းကြုံပါတယ်။ကျမကိုလိုက်ခွင့်ပြုမလားရှင်။စကားခေါ်နေလေပြီ။ဤနေရာမှာစကားအတော်လာတွေကချောဖို့အခေါ်အပြောတွေညှက်ဖို့အရေးကြီးလာတယ်။အင်းလမ်းကြုံတာကတော့ဟုတ်ပါတယ်။ဒါပေမဲ့ညီမမှာအဖို့ပါသေးလား။ဟင်းကျမတယောက်တည်းပါ။လှိုင်းတန်ရားထွက်လာတော့ကတော့စောပါတယ်။မိခွက်စည်းမှာရစရာအကျွေးလေးတွေစောင့်တောင်းနေရတာနဲ့ကြာသွားတာပါရှင်။ကျမမှာဖုံးမပါပေမဲ့လိုက်ရဲပါတယ်။ပြီးတော့အကိုကြီးကိုလည်းယုံပါတယ်။စကားအတွားလာကတော့အစဉ်ပြေချုံးဝင်နေပါတယ်။သူ့တော်လဲကြားကန်စရာလေးတွေတော့ရှိနေသေးတယ်လို့ဘာကျူးထင်တယ်။အဲ့ဒါဘယ်လောက်ပြေးရမလဲ။ပြေးမနေပါနဲ့ကွယ်။ညီမမလိုက်လဲအကိုကြီးအနေနဲ့မဖြစ်မနေပြန်ရမှာပါ။ညီမလေးပါလာတော့လဲလမ်းမှာစကားပြောဖို့မပြင်းတော့ဘူးပေါ့ညီမကအကိုကြီးကိုမပြင်းရလေအောင်ဘလို့စကားတွေပြောရမှာလဲမသိဘူးလေအကိုကြီးကတော့ညီမလေးပါပြောပြောအပြင်းပြေမှာပဲလို့ယုံကြည်တယ်ဟဲ့ဒါဆိုတော့လေပြောမှာပေါ့ပြီးတော့မှစကားများလာကြည်လားနားညှိလာကြည်လားဆိုမလုံနဲ့တော့စိတ်ချစိတ်ချညီမလေးစီကကြားရတာနောက်တစ်ခေါက်လောက်ထပ်ပြောနောက်တစ်ခေါက်လောက်ထပ်ပြောဆိုပြီးတော့လှုပ်လိုက်အောင်ပါအကူကြီးကရဲစရာတွေပြောတတ်တာတော့။အော်ဒါထက်ညီမလေးကိုတခုလောက်ကြူပြောရအောင်။ဘာများတော့ကူကြီးရဲ့ဟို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 တင်းလေအကူကြီးရဲ့ခွန်တောင်းကတခါတလေစီရီဘာတွေပိတ်တက်လို့လမ်းမှာခဏလောက်ထိုးရက်သွားရင်မစိုးရိမ်ဘူး။အိုးကိစ္စမရှိပါဘူးကူကြီးရဲ့။ညီမအကူကြီးကိုနားလဲပါတယ်။ gain ဒါဆိုလဲတက်တက်အကူကြီးဆက်နိုးလာအောင်မယ်။ဟုတ်ကဲ့အကူကြီး။ခဏကြာတော့ခွန်တောင်းလဲဆက်နိုးလာပြီမို့။ဘာကျူးလဲစီရတိုင်းတို့ဝင်လိုက်ကဂီယာထိုးလိုက်ရင်ဒလကားကိတ်မှာထွက်လာခဲ့လေတော့တယ်။နာဤစင်ကိုလွန်မြောက်တော့မျက်စိအလင်းရောင်တွေကစိတ်သုံးသွားခဲ့ပြီးမိုးကလည်းဆဲသွားလိမ့်ပြီ။စူတော်ညာလေးဖွဲတော့ကဖွဲထားခဲ့ပြီဖြစ်တဲ့အတွက်မီးထိုးလိုက်တော့ကကတ္တရာလန်းကဖြောင်းချောချောဖြစ်နေတယ်။ဒီလန်းဒီဂီယာဂျိုက်နေခြင်းတွေအတန်ငယ်ရှိရဲ့။တချို့နေရာတွေမှာလည်းကမူတွေကမမမမဒီတော့ရှောင်ရကွိရအရှောင်ကွိနိုင်ထိုင်နေတော့သူတို့ကလည်းဟန်ချက်ပြစ်ရလိမ့်မို့ဘီချင်းကထိုင်နေမိတဲ့ဘာကျူးအဖို့မှလည်းသူ့နဲ့မကြခဏဆူသလိုပခုံးချင်းတိုက်မိသွားတယ်ခန္ဓာကိုယ်ဘီးဘက်ချင်းပူးတုံခွာတုံထူခါများပြီးသူ့ထံမှခုခုခိခိရေတံကလေးများထွက်ပေါ်လာခဲ့ရာဘာကျူးစိတ်ထဲရောက်ရက်ခတ်သွားလျက်လေချောင်းတစ်ခုလုံးချောက်ချောက်တွတ်တွေကြီးဖြစ်နေရတော့ပြီးတော့လေဘာရီဘလူးရှေ့ဆက်ကြုံနေကောင်းလီမီနီယူစိတ်ကူးဖဲရိုက်ကြည့်မိလေတခါတည်းရန်ဂီယာကိုဘေးချော်ထိုးမိလေတော့ကသူ့ထံမှာအိုးအကူကြီးရေဘလူးလုတ်လိုက်တာလဲဟုပြောဆိုလီမီနီအစဆူတော့ကြီးကြီးနက်နက်ညီးတာထွက်ပေါ်လာရာဘာကျူဖို့တော့တဆင်မီတဆင်ခြေလမ်းများကိုပြေးမြင်လီလီစိတ်ကြီးကိုလည်းကြော်ခဲ့ပြီးပျော်ဝယ်လေးကိုလည်းလွန်ခဲ့ပြီးရှေ့ဆက်သွားရင်ရန်ကုန်ပေါက်ကြီးရွာထိုမှဖျားငုတ်တူကြီးရွာအဲစီရွာကိုလွင်မြောက်ပြီးမှသူသွားလိုပါတယ်ဆိုတဲ့ကပင်းရွာသူရောက်ပြီးတော့ဒီကြားတဲ့အကျန်းစီထမရအောင်မြင်မှုဆိုဒီမှာလဲခုံကတော့လှုပ်လိုက်နေမဟုတ်မြင်းကသာလှုပ်ရပြီဒီတော့ကပိတ်ဆွဲကိုဝင်လာ၍အနောက်ပိုင်းတံတားကိုကြော်ဖြတ်ပြီးမှတော့သူ့ကောင်းတဲ့အကျန်းစီတစ်ခုဖြတ်ခနဲဝင်လာတယ်ထို့ကြောင့်လူနေအင်ဂျီကင်းမဲ့တော့ဓဏိတော့အုံများထူရက်တဲ့လမ်းမေးတနေရအရောက်ဝဲခေါင်းနှောင်းကတော့ထိုးရက်သွားလိမ့်။ဟောဗျာပြောခဲ့ဆိုခဲ့သလိုပဲဆက်ကတော့ဘွေဖောက်ပြီးခဏတော့ညီမလေးရပါတယ်ကိုကြီးရဲ့ကားကတော့ဆက်ရက်လိုက်တည်နေမိအလင်းတွေပါပြတ်တောက်သွားသည်
พาจูดีตองตองอีอีเซซามนี่เว้ยปีนี่อ่ะดูกะตู้ล้ำผัดไหลดิโอ้บลูหลุดตาเลยหลุดปากกูเย่หลุดฉันเอาว่ะอะกูที่อ่ะนี่มาเลยตะเคชิมี่เนาะฮึมียอมมาตุ่ยดาเพียงนายใบหน้าไม่จาได้อยู่ตุ่นะมีกูไม่ดีกูนะมีตุ่มไม่ได้เนถ้าเมียญมะลีเยอะกูจี้นะมีอ่ะบาจูเวบาจูสู้รอบูจาล่ะปอห่าวล่ะนอกตีนอกตอกกว่าญมะลีเยนะมีอ่ะญะม้องเนเฮ้หล่าไล่แต่นะเมลีนะเมรินหล่าดาหมอลูอ่ะแลหล่าสู้รออะกูจี้อัจฉะตุ่ยต้าเมียซี้เมียรอโอ้ก้าบ่มาไม่ก้าบ่กูเยเกบาอะกูซินนี่ไล่บ่โอเคบาจูผู้หมู่ยะดีล่ะวันเหมี่ยววันตาผิดทวาบีก้าบอมาซင်းไล่ดีก้าวเงินมาတော့ล่ะยังไม่ရှိတော့လေเจรี่ส่งดีที่ด้วยเป็ดๆกะลีลิ้นดีชาดีโหล่ะกูจีลาบีลาบีลาบีตะผัดเสร็จยัดนี่แหละญามองชื่อยาตูหล้างแก่ดีโมกวนล่ะတော့สะอุญญะดีจ้ะญามองอีปวาผีชะไล่ตัวสันเรรุดีเลยลีตะหงเนี่ยผิดผิดเวียนเหมียวนี่ดิตู่เพียงญาหมองอป้ายောက်ตั้วตอกาบาจูผู้ต่งเนเผ็ดตั้วยาลีดิอป่องนั่นนี่ยะซูซูวาวาเบลูอป่องนั่นนี่มาบดูหญีซูซูนี่อตอกลีโอกลีซันบวยก้าวตออป่องนั่นตู่เพียงญาหมองอป้าตู่ยောက်ตั้วลีดิอาอาอัมลีตะเยตะเยญาหมองนายောက်ตอเจียงอีอเล่นไหนบาจูตุ่ยเมียนไล่ยาดิมาลาบาติเนโดญะมอมหุโตอูชั่วตวยยุบแยซินแยผิดนีโดยุบตวินผิดนีดิบาจูมะเมียวลินเมจုံตุ้ยไล่ยาเดเมียนกวินจองตุ้ยเป็ดตลุคันซายาบีปี้มี่ปี้ยาเลกวินเนตุเผ็ดปี้ลียาตะหยอดแทฮัททูเล่จาตวาดิตุคลุ้ดไตมี่ดีกามีกะมูตคุมีกะมูปอมาโดติต้าแมตไตตคุโทติต้าปยาบอริงเวตีชาจิเมียนพัชชุมิลินဖြင့်မြမုံအသက်24နှစ်20ရက်5လ2001တွင်ကွဲလွန်သည်ဆိုသောစာရန်ကိုတွေ့ရပြီထိုအချိန်မှာဘာကျူးသည်ထိတ်လန့်တုန်လုံးမှုအပေါင်းဖြင့်မေမျောသွားလေသည်ထိုအချိန်မှာပင်ကိုမူးဘက်စီမှဝါများတင်ဆောင်လာသောဂွန်တောင်းတစ်စီးသည်ဘာကျူးရက်ထားခဲ့သောဂွန်တောင်းနာအရောက်ဝယ်ထိုးရက်လိုက်ပြီးဟူဟူတီတီစူးစမ်းကြည့်လေဓမီးပြန်တဲ့နေရာအနက်ထိုးကြည့်ပြန်လေဘာကျူးတို့ကောကွယ်ဒီလိုမျိုးကိစ္စဆိုစံမှာပဲဘဲကောက်ရိုးပုံတွားပြီးအလေးလိုက်နေလဲမသိဘူးဟာမျက်မြင်မဟုတ်ပဲမပြောနဲ့လေကွာအာဟုတ်တယ်ကွာကိုင်းကွာသူ့ဝါသနာနဲ့သူပဲကဲတွားကြမယ်ဟေးဝါမြတင်ဆောင်လာသည့်ဂွန်တောင်းကဒလဘတ်သူတရွေ့ရွေ့ထွက်ခွာတွားကြည့်ပြီးထို့အချိန်ဝယ်ဘာကျူးမောင်းလာတော့ဂွန်တောင်းဤစီယာတိုင်းနဲ့အမျိုးသမီးများသဘင်ရင်စီနောင်လေးရှိသည့်ပဝါနီနီလေးမှာရှစ်ပတ်ချီနောင်လျက်သားရှိနေပါလို့တည်တည်